ဆိုင်ထဲမှာတော့နေရာတော့တွေးတော့တွေးနေတယ်ဆွဲတော့ကျွန်တော်ကဒီမှာလေးကြောက်ရှိတယ်သူလာပြန်ခေါင်းမှာပဲဟောကျွန်တော်တွေးနေရတယ်ဒီမှာလေးကိုတွေးနေရလားဒီမှာလေးအဲ့ဒါပြန်ဆက်ဆက်ကြည့်ရတယ်ငါတို့နေလေးပါအောင်ငါတို့နေညာပါအောင်အော်ငါတို့ရှင်လေးတော့ဒီကိုပြတ်ကေဘူးရစ်ကေဘူးတို့ဘီဘာလို့ဖြစ်ကလေးဒီရဲ့ချစ်တဲ့ရှင်ဘာတဲမဟုတ်ဘူးဒီနေ့တခြင်းကတခြင်းနဲ့မရညာခဲ့သူပေါ့ကျွန်တော်အဲ့လိုပဲကျွန်တော်ရေးထားတာပေါ့ကျွန်တော်အဲ့ဒီတခြင်းကဘယ်လောက်တောင်ကြာလဲကျွန်တော်2014လောက်ဆိုအခုတော့10နှစ်နီးပါးလောက်ရှိပြီအဲ့ဒါတခြင်းကလုံးဖြစ်နေတာ MP3 လေးအရင်ဆုံးထွက်တယ်ပြီးတော့ကျွန်တော်ဒီတိုင်းမဲထောင်ပြီးတော့ဟိုဗီဒီယိုလေးရိုက်ထားသေးတယ်အဲ့ဒါလေးကိုတင်ထားသေးရပေါ့ဟိုလောက်က2015လောက်ကအဲ့လိုတင်ထားသေးရအဆိုကကလေးတွေပဲအဲ့ပြီးတော့မှအခုကျတော့မှတငယ်ချင်းနဲ့ပြန်ဆုံပြစ်ပြီးတော့တငယ်ချင်းနဲ့ကလည်းသူကဟိုတချင်းနဲ့တပုတ်လောက်ရိုက်မယ်ပေါ့ရိုက်မယ်ဆိုတော့အဲ့နဲ့ပြန်ပြီးတော့ဟိုဒီတချင်းလေးကိုပဲချမယ်ဆိုပြီးလှုပ်လိုက်တာအခုမှဒီတချင်းကအရင်စာသားတွေပဲဒါပေမဲ့ဟို music ကိုပြန်ပြီးပြန်ရခဲ့တာပဲအရင်လုံးမျိုးပြန်နေခြင်းလို့ရင်ခုန်တန်းတွေကိုပြန်ပုံဖော်ဖို့ညာရဲ့ပေးနာမှာမင်းရှိပေးစမ်းပါအိုးကိုကြီးတို့ကဒီ MTV လေးဟိုလှုပ်ဖို့လှုပ်ထားတာကြာပြီတဲ့အဲ့ဒါအခုကြာမှာပေါ့နော်လှုပ်မယ်ဆိုပြီးတော့ဟိုကိုကြီးကအဲ့လို line မှာ state တက်လေးတင်လိုက်တာပေါ့တေးဥဆောင်အလိုပေါ့နော်ဟိုဟာလိုတယ်ပေါ့မင်းကလေးတေးဥဆောင်ဆိုတော့အညီမအဲ့ state တက်မြင်ရောကိုကြီးနဲ့ကတော့ဟိုဟာခင်တာတော့ကြာပြီဒါပေမဲ့အလောက်ကအခုမှလှုပ်ဘူးပါအဲ့နဲ့အဲပထမတော့ state တက်ကြော်သွားလိုက်တယ်ငါပြောရင်ကောင်းပြောကိုစီနီယာဆိုတော့နည်းနည်းလေးချိန်တာပေါ့နော်ငါ့ကိုခေါ်ခြင်းပါမလားပြီးကြော်သွားလိုက်ပြော်သွားပြီးတော့မှစိတ်ကလည်းအရင်မရဘူးအိုက်စီပြန်ရောက်တော့မရဘူးပြန်သွားပြောလိုက်တော့ဆိုရင်အဲ့နကိုကြီးတော့ပြောကြည့်ရတယ်ကိုကြီးကအဲ့နဲ့ညီမလေးဆိုရင်ပုံပြီးအဆင်ပြေသွားတာပေါ့တဲ့အဲ့ဆိုရင်လည်းလောက်ကြမယ်လေးဆိုပြီးတော့လှုပ်ဖြစ်သွားပါရှင့်ဒါကိုကြီးတို့ဟိုဒီ frame တိုင်းပဲပေါ့နော်ကိုကြီးကဒီလိုလေးပါမယ်ဒီလိုဝက်ကမယ်ဆိုတော့ညီမလေးအဲ့ပုံစံလေးတိုင်းပဲအဓိကလာခေါ်တဲ့ MTV ရဲ့ play တိုင်းများတော့ဒီကလည်း play တာတစ်ခုပဲပေါ့ကိုအကိုကြီးလည်းဖြစ်နေတဲ့အခါကြောင့်လေအဲ့လိုမျိုးလဲပါဝင်ခွင့်ရတာဟောညီမတို့ဒီဂုံလဲယူတယ်ဝမ်းလဲဝမ်းသားပေါ့နော်အကိုနှစ်ယောက်စလုံးနဲ့စုံရတာဟောဆိုတော့လေအဲညီမတို့လည်းအများကြီးအဲ့လိုပြောပြရမလဲဟိုကိုကျေနပ်တယ်ပေါ့နော်အားကြောက်ပါရှင်ဟုတ်ရုပ်တရက်အဲ့လိုမျိုးအနားလေးတဲ့အချိန်မှာဒီကျေဥဆောင်ဖို့မော်ဒယ်ရှာရတော့တကယ်တော့အဆင်မပြေဘူးလေပြီးတော့လာပြီးတော့ဟောအကူညီပေးတဲ့သူတွေကလည်းနေဘက်ကသူများများတယ်များတော့ရန်ကုန်မှာလုံးမဲ့shooting ကမစမပြေနိုင်ဘူးပေါ့နော်။ဒီတိုင်းတော့အဲစိတ်ထဲမှာတော့နေရာတော့တွေးတာတွေးနေရတယ်။ဆွဲရောကျွန်တော်ကဒီမှာလေးကြောက်ရှိတယ်သူလာပြန်ခေါင်းမှာပဲဟော။ကျွန်တော်တွေးနေရတယ်။ဒီမှာလေးကိုတွေးနေရလား။ဒီမှာလေးအဲဆက်ဆက်ချင်းရတယ်။ဟာပြောတယ်။စိတ်ချင်းကဆက်နေရ။စိတ်ချင်းကဆက်နေရ။အဲ့တော့ friend က9000လောက်ရှိရနော်။အဲ့ဒါ။ဟုတ်ကဲ့ဒီမှာလေးတော်တော်လှရတယ်ဆိုပြီးပြောခဲ့။ Okay လို့ဟိုကဟိုပါစာလေးကိုပြင်ကြည့်လိုက်မယ်။ကိုကြီးလာမလား။ကိုကြီးကဇက်လာမင်းကတော်တယ်သူတို့ဆောင်တယ်တော်တယ်တော်တယ်သူရောက်တော်တယ်သူကအတော်ဆုံးရီအောင်လုပ်လိုက်တာတချင်လုံးတချင်လုံးရုပ်ကပြောင်းနေတာများနေတယ်တချင်ကဒီမှာလုံးဝအကျဉ်းအကျဉ်းယူမှာခင်လဲအခုမှစတွေ့ရဆိုမှအရင်လဲခင်သွားကြတော့လေအဲ့လို shooting မစခင်လဲကျွန်တော်တယောက်စနေကြတာများသွားတော့တကယ်လဲစတော့ကိုကြီးကမေးစီကိုကမ်းပြီးတဲ့အချိန်မှာဖူးဆိုရီချတယ်ကိုကြီးမျိုးလုံးညစ်ပြီးကြည်နေတဲ့အချိန်မှာတတော်ရဆိုလို့ရှိရင်လည်းတခုဆိုရင်အဲ့လိုညီမကဒီဖိုတိုရှူတင်တွေလောက်ကကျွန်ညာလေးရိုက်ကတော့အဲသရိုးသမီးဟာရိုက်ပြီဆိုရင်ကိုကြီးရဲ့သရိုးသမီးကတော့ဒါညီမလေးမှမဟုတ်တနိုင်ငံလုံးအတိုင်းတားလဲပောက်ခဲတာအခုထီလဲတုံတုံမင်္ဂလာဆောင်နေဆိုညီမလေးလည်းအဲ့လိုခဏခဏညီမဝစ်စုံသရိုးသမီးဟာဝစ်လဲကိုကြီးတချင်းကိုအာဖြူဖြူစင်စင်အဲ့ဒါလေးယူတော့အဲ့လိုလေးပဲအဲဆော့လို့ကောင်းတာပေါ့နော်ဟုတ်ဟုတ်မျှော်လင့်နေပါရဲ့လို့ပရိသတ်တွေအားလုံးလဲညီမတို့၃ယောက်လုံးအားပေးပါလို့ကိုကြီးပြောပါဒီချင်းကသူတခြားနော်အခုမှညီမလေးနဲ့လည်းအပြင်မှာစုံတာပေါ့လိုင်းပေါ်မှာတော့ခင်ကြပါကြပြီ friend ဖြစ်တာတော့အဲ့တော့လေးငါးနှစ်ရှိပြီနော်ကိုကြီးနဲ့ဟုတ်အဲ့တော့ဒီ music video ထွက်လာလို့ရှင်အားပေးကြဖို့ပြောချင်ပါရှင်ကိုကြီးပြောပါအားပေးကြပါအောင်လို့ကျွန်တော်တို့ဒီစာလေးလည်းအားဆိုင်ထားပါတယ်အချိန်အရင်ယူထားတာမဟုတ်ပေမဲ့ဒီစာလေးလေးလေးနဲ့လေးလောက်ပေးထားလောက်ထားကြတဲ့အတွက်ပေါ့သဘင်းလေးဆိုတော်တော်တော်ပွားနေဦးနဲ့ဆောင်ဆွဲတာဒီလိုလေးဆောင်ဆွဲတာတော့ညီမလေးကလည်းလုံးဝသင်ပေးတယ်လုံးဝကိုကြီးလောက်တာလောက်အဲ့ဒါနဲ့ကိုကြီးထိုးပလိုက်အဲ့ဒါဒီစားလေးလောက်ထားတဲ့အတွက်အားပေးကြပါဦးလို့ဟုတ်အများကြီးစူးစမ်းထားပါရဲ့လို့ကျေးဇူးအများကြီးတမိုင်း